Yangon Mute Simagine Patabi, we don't do soya a poya quimijago, talk and tarello. Yangon Mute Pumjoye Camry Limited, and one DC, who's on Yachijo, Utenwiga, Piovare. Mala Choyama, Jimbare, and one DC, Sunuwema, Simagine Patabi, Yeni Munamu Commissions, Quimija, Talk and Domala Sura, Migongo, Chijayama, Tedin Piojagaraba. Simagine Patara, Tonorin, who are a Kumlo, DPD document, a group is Mavi, Tonorula, the Kuba Samina. ဒီဒေါကူမန့်တွေကိုစစ်ဆေးနေပါတယ်အဲ့ဒီကြောင့်ကျွန်တော်တို့ကစောင့်နေတာမချမ်းပြင်းပြင်းလို့ကျွန်တော်ယူဆပါတယ်ရန်ကုန်မြို့တည်စီမံကိန်းအကောင့်ထဲပေါ်လာတဲ့ပတ်သက်ပြီးပွင့်လင်းမြင့်တာမှုမရှိဘူးလို့နိုင်ငံတော်အတိုင်အမြန်ပုဂ္ဂိုလ်ကဝေဖန်ထားသလိုလက်ရှိမှာလည်းကဏ္ဍစုံကပညာရှင်တွေရဲ့ဝေဖန်မှုတွေလည်းရှိနေတာပါဒီလိုဝေဖန်မှုတွေရှိနေတဲ့အချိန်မှာပဲအန်အိုင်းဒီစီ
င်စင်ကာပူနိုင်ငံထက်နှစ်ဆကျယ်ဝန်းမယ်လို့ NYDC ကထုတ်ပြန်ထားပါတယ်။